ကျွန်တော်ဒီဒိုင်အိုကလေးကလောင်သွားတာပါဒိုင်အိုလေးလောင်လို့မို့ short ဖြစ်နေ okay ဒိုင်အိုကလေးကိုဖယ်ထုတ်လိုက်ပြီးရင်ဒါ short လွတ်သွားပါပြီနော်ကျွန်တော်ထပ်ပြီးတော့မှအားသွင်းကြည့်မယ် okay ရှင်းပြီးတော့ပါပြီ